action ကို play လိုက်မယ် play ပြီးတော့ brush လေးနဲ့အခုလိုပို့လိုက်မယ်ဟုတ်ပြီနောက်တစ်ပုံဖွင့်မယ်နောက်တစ်ပုံဖွင့်ပြီးတော့အဲ့လိုပဲ action ကို play မယ် play ပြီးတော့ကျွန်တော်တို့ brush လေးနဲ့ပို့လိုက်မယ်ဟုတ်ပြီအရန်ကိုလွယ်ပါတယ်ကျွန်တော်ဒီနေ့တက်ပြပေးမှာကတော့ Photoshop မှာပုံတွေကို10မိနစ်အတွင်းဘယ်လိုအမြန်ပြင်လို့ရအောင်လုပ်လို့ရမလဲဆိုတဲ့နည်းလမ်းကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ action ဆိုတဲ့ feature လေးကိုသုံးပြီးတော့ကျွန်တော်တို့ပုံတွေကိုအမြန်ပြင်လို့ရအောင်လုပ်မယ်ဆိုတော့ window ထဲကနေ action ဆိုတဲ့ဟာလေးကိုဖွင့်လိုက်ပါမယ်ကျွန်တော်တို့ action ဆိုတဲ့ဟာလေးကိုဖွင့်လိုက်ပြီဆိုရင်ဒီအောက်မှာcreate new action ဆိုတဲ့ဒီ icon လေးကို click နှိပ်လိုက်မယ် action 1အခုကျွန်တော်က skin smooth ဆိုပြီးတော့နာမည်ပေးလိုက်မယ်နော် smooth skin ပေါ့ဒါတော့ခုကြိုက်တယ်လို့နာမည်ပေးလို့ရပါတယ် smooth skin record ဆိုရင်ဒီ button လေးကအနီရောင်လေးကိုပြောင်းတော့မှာဖြစ်ပါတယ်ဟုတ်ပြီ record ဆိုရင်ကျွန်တော်တို့ပထမဗီဒီယိုမှာပြောတဲ့ပုံစံအတိုင်းပဲဒီကောင်ကို duplicate ပွားမယ် right click နှိပ်မယ် duplicate layer okay အဲ့ပြီးတော့ဒီကောင်ကို smart object ပြောင်းလိုက်မယ် right click convert to smart object smart object ကိုပြောင်းလိုက်မယ်အဲ့ပြီးတော့ image adjustment emberအဲ့ပြီးတော့ filter other hypers မှာ24 normal ကနေဒီကောင်ကို filter လိုက်ပြောင်းမယ်အဲ့ပြီးတော့ filter blur Gaussian blur ဒီမှာ 4.1 okay အဲ့ပြီးတော့ order ပြီးတော့ next ဟုတ်မယ် next ဟုတ်ပြီးတော့ကျွန်တော်တို့ next ဟုတ်ပြီးဆိုရင်ကျွန်တော်တို့ဒီ step လေးကို stop လိုက်မှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ action ကရသွားပြီ smooth skin ဆိုတဲ့ action လေးရပြီဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီဟာကိုဒီ layer ကို delete လုပ်လိုက်မယ် smooth skin ဆိုတဲ့ action လေးကို select ပေးမယ်အဲ့ပြီးတော့ play button လေးကိုနှိပ်လိုက်မယ် play button လေးကိုနှိပ်ပြီးတော့ဒီဘက်က mouse ပေါ်မှာ click နှိပ်ပြီးတော့ဒီကောင်ကို brush နဲ့ဒီမျိုးပို့လိုက်မယ်ဆိုရင်ပုံလေးကိုအခုလိုမျိုးမြန်မြန်ဆန်ဆန်ပြင်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့အခုလို smooth skin ဆိုတဲ့ action လေးကိုလုပ်ပြီးသွားပြီဆိုရင်နောက်ထပ်ဘယ်နှပုံပဲလာကျွန်တော်တို့ဒီ action လေးကို click ထောက်ပြီးတော့ play လိုက်ရုံနဲ့ play ပြီးတော့ကျွန်တော်တို့ brush လေးပုတ်လိုက်ရုံနဲ့ကျွန်တော်တို့ရဲ့ပုံက10မိနစ်အတွင်းမှာလောလောကူကူပြင်လို့ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာဒီပုံကိုဘာလို့ smart object ပြောင်းလဲဆိုတော့ကျွန်တော်တို့အခုဒီပုံမှာ hypers ကိုကျွန်တော်တို့ဘယ်လောက်နဲ့ထည့်လိုက်လဲကျွန်တော်တို့24နဲ့ထည့်လိုက်တယ်ဒီ hypers 24ထည့်တာကဒီပုံမှာအဆင်ပြေပေမဲ့တခြားပုံမှာအဆင်ပြေခြင်းမပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့တကယ်လို့အဆင်မပြေဘူးဆိုရင်ဒီ value hypers တို့ Gaussian blur တို့ကိုကျွန်တော်တို့ပြန်ပြီးတော့လွယ်လွယ်ကူပြန်ပြီးတော့ချိန်ကြီးလို့ရအောင်ကျွန်တော်ဒီပုံကို smart object ပြောင်းတာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ပုံကိုထပ်ပြင်ကြည့်မယ်ဒီပုံကိုဒီလိုရှော့ရဲကိုဆက်တက်လိုက်မယ်ဟုတ်ပြီကျွန်တော် smooth skin ဆိုတဲ့ action လေးကိုပဲဒီကောင်ကို play လိုက်မယ်အဲ့ပြီးတော့ဒီကောင်ကိုထောက်ပြီးတော့ brush လေးနဲ့ပို့လိုက်ရင်ကျွန်တော်တို့
skin တွေကိုလွယ်လွယ်ကူကူအသားရည်တွေကိုလွယ်လွယ်ကူကူပဲဒီလိုမျိုး10 မိနစ်အတွင်းမှာပြင်လို့ရမှာဖြစ်ပါတယ်ဒါတော့ပြင်ပြီးသားပုံနဲ့ပြင်ရသေးတာပုံဖြစ်ပါတယ်